ขันธวกตัญญุภาระวะภาระตุตังอคารบามาพระศาสดาโกรณญาติตาวัฏฐิปิเสรวงจองดอไนตะเถนตงมวยเหลียวดอมูบาเรอริขามาตะเนดออคาไนพระศาสดายะหันดออปองอาภาเรนสาวะภิกขเวเตเตตามิภาระหาเรนสาภาระดาเนสาภาระไนเคปะเนสาตันตุนาทาโลพระရှင်ကိုရောမြတ်ယဟန်တော်အပေါင်းကိုမင်ကြားတော်မူလိုက်တယ်ချက်သားယဟန်တို့ဝန်တုတ်ကိုတော်၎င်းဝန်ကိုဆောင်တတ်သူကိုတော်၎င်းဝန်ကိုဆောင်ချောင်းကိုတော်၎င်းဝန်ကိုပြစ်ချချောင်းကိုတော်၎င်းငါဖျားသင်ချက်သားတို့အားဟောကြားတော်မူမည်တို့ငါဖျားဟောကြားလက်တဲ့တရားကိုနာကြကြကုန်လို့လို့ဘုရားရှင်ကိုရောမြတ်မိန်ကြတော်မူပြီပဲကတမောစာဘိက္ခဝေပါတော်ယဟန်တို့ဝန်တုဆိုတာအဘယ်တရားပဲနည်းပင်စုပါရနခန္ဓာတိတ်တဝဆနယံဝန်တုဆိုတဲ့စကားသည်ငါးပါးသောဥပါဒနာခန္ဓာတို့ရဲ့အမည်ပင်ဖြစ်ပေတယ်ကတမေပင်စာအဘယ်ငါးပါးတို့နေဟူမူကရူပပါဒနာခံတော်တဏှာဒိဋ္ဌိဖြင့်ဆွဲယူအပ်သောရူပပါဒနာခန္ဓာဝေဒနုပါဒနာခံတော်တဏှာဒိဋ္ဌိဖြင့်ဆွဲယူအပ်သောခံစားမှုအစုဆိုတဲ့ဝေဒနုပါဒနာခန္ဓာသင်ညုပါဒနာခံတော်တဏှာဒိဋ္ဌိဖြင့်ဆွဲယူအပ်သောသင်ညာအစုဆိုတဲ့သင်ညုပါဒနာခန္ဓာသင်္ခါရုပါဒနာခံတော်တဏှာဒိဋ္ဌိဖြင့်ဆွဲယူအပ်သောသင်္ခါရအစုဖြစ်တဲ့သင်္ခါရုပါဒနာခန္ဓာတဏှာဒိဋ္ဌိဖြင့်ဆွဲယူအပ်သောတိမုတ်အစုဖြစ်တဲ့ဝိညာဏုပါဒနာခန္ဓာလို့ဒီ၅ပါးတို့ပဲဖြစ်တဲ့ချက်သားတို့အယံဝုစတိဘိက္ခဝေပါတော်ယဟန်တို့ဤဥပါဒနာခန္ဓာ၅ပါးကိုပါရလို့ခေါ်ပေးတယ်ဝန်တုတ်လို့ခေါ်ပေးတယ်လို့ဘုရားရှင်ကိုရောမြတ်ဟောပြတော်မူတယ်အဲ့ဒီနောက်မှာဘုရားရှင်ကကတမောစာဘိက္ခဝေပါရဟာရောယဟန်တို့ဝန်ကိုဆောင်တတ်သူဟူသည်အဘယ်ပင်နည်းပုဂ္ဂလောတိတ်တဝဆနိယံဝန်ကိုဆောင်တတ်သူဆိုတာပုဂ္ဂိုလ်၏အမည်ပင်ဖြစ်ပေတယ်ယောယံအာယတမဧဝံနာမောဧဝံကတောဤသို့အမည်ရှိတဲ့သူဤသို့အနွယ်ရှိတဲ့သူစသည်ဖြင့်အဲ့ဒီလိုမျိုးပုဂ္ဂိုလ်ရှိပေတယ်အယံဝုစတိဘိက္ခဝေပါရဟာရောယဟန်တို့ဤကဲ့သို့အမည်ရှိသူဤကဲ့သို့အနွယ်ရှိသူသည်ဝန်ကိုဆောင်တတ်တဲ့ပါရဟာရပုဂ္ဂိုလ်ပင်ဖြစ်ပေတယ်ဒီနောက်မှာဘုရားရှင်ကကတမင်းစဘိက္ခဝေပါရဒါနံယဟန်တို့ဝန်ကိုဆောင်ယူချောင်းဆိုတာအဘယ်တရားပင်နည်းယာယံတနာပောနောဘဝိကာအကျဉ်တနာသည်နောက်ထပ်တပံဘဝကိုဖြစ်စေတတ်၏နန္ဒီရာကသဟကတာနှစ်သက်ခြင်းနန္ဒီတမချင်းရာဂနဲ့တကွဖြစ်တတ်ပေ၏တတ္တရာတတ္တရာပိနန္ဒီနိထိုထိုအာယုံထိုထိုဘုံဘဝတို့၌နှစ်သက်တတ်ပေ၏တေယထေတံထိုနှစ်သက်တတ်သောတဏတရားသည်ကာမတဏဘဝတဏဝိဘဝတဏရဲ့လို့၃ပါးရှိပေသည်ဤတံဝုစတိဘိက္ခဝေပါရဒါနံယဟန်တို့ဤတဏှာတရားသည်ပင်ဝန်ကိုဆောင်ချောင်းဥပါဒနာခန္ဓာ၅ပါးဤဟူသောဝန်ကိုဆောင်ချောင်းအကြောင်းတရားပင်ဖြစ်ပေတဲ့ချက်သားတို့လို့ဟောကြားတော်မူ၍ကတမင်းစဘိက္ခဝေပါရဏိကေပနံယဟန်တို့အဘယ်တရားသည်ဝန်ကိုပြစ်ချချောင်းဖြစ်ပေသနည်းဥပါဒနာခန္ဓာ၅ပါးဤဟူသောဝန်တို့ကိုပြစ်ချချောင်းဖြစ်ပေသနည်းယ
ยอดตาเยวะตนายะอาเตตาวิรากะนิโรโธอาจินตนาอิอจวินเมชุยานิพพันติโยสาโกอาจินตนาโกส่วนยานิพพันติโยปฏินิทาโกอาจินตนาโกตะพันส่วนยานิพพันติยามุติอาจินตนามะล่มหยอกฉินนิพพันติโยอนาลโยอาจินตนาเนกั่นญิมุมะสีโตนิพพันติสิเปอิอิตังวุสติภิกขเวภาระนิกขิปนังยะหันโตอีเกตุตนามะสีจินตนาโกส่งจินตนาอจวินเมฉุจินโซเรตบอเตยาติวงโกปิจฉาจองเปဖြစ်ไปติอุปาทานะขันธา5บาติหุโตวนทุกโกปิจฉาจองဖြစ်ไปติโลพะยาศิญฮ้อจาတော်มูไล่บาเดพะยาศิญเอริสกาโกฮ้อไล่ได้อะคาဒီတရားစကားကိုနာကြားပြီးတဲ့နောက်မြတ်စွာဘုရားကဂါထာဖြင့်အချင်းချုပ်ဟောတော်မူတယ်။ဘာရဟဝေပင်စကန္တာဘာရဟာရောစပုဂ္ဂလောဘာရဒါနံဒုက္ခံလောကေဘာရနိခေပနံဒုက္ခံယဟန်တို့ဆင်းဆက်အားဖြင့်ခန္ဓာ၅ပါးတို့သည်ဝန်တုပ်ပင်ဖြစ်ပေသည်။ဝန်ကိုဆောင်တတ်တဲ့သူကတော့ပုဂ္ဂိုလ်ပင်ဖြစ်ပေသည်ဝန်ကိုဆောင်ကြောင်းတရားသည်လောက၌ဆင်းရဲပေသည်ဝန်ကိုပြစ်ချခြင်းသည်ချမ်းသာပေသည်လို့ဟောကြားတော်မူလိုက်ပါတယ်နိခိပိတောဝါကရုံပါရံအဉ္ဉံပါရံအနာတိယတမူလံတဏမတ်ပုံရှနှိစာတော်ပရိနိဗ္ဗုတော်လို့တရားအဆုံးသတ်ဟောတော်မူတယ်ယဟန်တို့လေးလံလာတဲ့ခန္ဓာ၅ပါးတည်းဟူသောဝန်တုပ်ကိုပစ်ချပြီး၍နောက်ထပ်တစ်ပံတခြားသောခန္ဓာဝန်ကိုမယူတော့ဘဲနဲ့တဏှာဆိုတဲ့တတ်မှတ်မှုတရားကိုအမြစ်အရင်ဖြစ်တဲ့အဝိဇ္ဇာနဲ့တကွပယ်နှုတ်ပြီး၍တတ်မှတ်ခြင်းကင်းရာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပေသည်လို့ဘုရားရှင်ဟော၍နှိကုံးချုပ်လိုက်တယ်အဲ့ဒီတုတ်တန်ထဲမှာခန္ဓာ၅ပါးဆိုတာရူပပါဒနာခန္ဓာဝေဒနုပါဒနာခန္ဓာသင်ညုပါဒနာခန္ဓာသင်္ခါရုပါဒနာခန္ဓာနဲ့ဝိညာဏုပါဒနာခန္ဓာဆိုတဲ့ဥပါဒနာခန္ဓာ၅ပါးမြတ်စွာဘုရားဟောပြ၍အဲ့ဒီဥပါဒနာခန္ဓာ၅ပါးတို့ကိုဝန်ထုတ်လို့ဘုရားရှင်ကိုတော်မြတ်ကဟောတော်မူတယ်။ဒါကြောင့်ဝန်ထုတ်လို့ဟောရပါတယ်လေ။ကိနတ်ထေနာအဘေအတိတ်ပဲဖြင့်ဝန်ထုတ်လို့ဟောတာလေပရိဟာရဘာရိယထေနာရွတ်ဆောင်ထားရတဲ့သဘောမျိုးဖြစ်တဲ့အတွက်ကြောင့်ဘယ်လိုမျိုးရွတ်ဆောင်ထားရသလဲသာဘနာကမနနိတိဒါဘနာနိပဇာဘနာနာဘနာမန္တနာခါရဘနာဘုံဇာဘနာတိပရိဟာရောဘာရိယောခန္ဓာဝန်ကြီးကိုထမ်းထားတဲ့အခါဒီဥပါဒဏ်နဲ့ခန္ဓာ၅ပါးတည်းဟုသောခန္ဓာအစုကိုရက်ချင်းအားဖြင့်သွားချင်းအားဖြင့်ထိုင်ချင်းအားဖြင့်လျောင်းချင်းအားဖြင့်ဆောင်ရွက်ထားရတယ်။ရေချိုးပေးခြင်းအားဖြင့်နံ့တာလိမ့်ပေးခြင်းအားဖြင့်အစာအသောက်ကိုခဲစားခြင်းအားဖြင့်ဘောဇဉ်ကိုသုံးဆောင်ခြင်းအားဖြင့်ရွက်ဆောင်ထားရတယ်။အဲ့ဒီလိုရွတ်ဆောင်ထားရတဲ့အတိတ်ပဲရှိတဲ့အတွက်ကြောင့်ဘာရဝန်တုပ်လို့ဆိုတာဖြစ်ပါတယ်ခန္ဓာ၅ပါးအစုသည်လေးလံလာတယ်သူ့အတွက်တာဝန်တွေများတဲ့အတွက်ကြောင့်စောင့်ရှောက်ရတာလေအလုပ်တွေများတဲ့အတွက်ကြောင့်ခန္ဓာ၅ပါးဟာဝန်တုပ်ပါဝန်ကိုဆောင်တတ်တဲ့ပုဂ္ဂိုလ်ကတော့ဧဝနာမောတိတိတ်သောဓာတောတိအာတိနာမောတိတ်တာအမြင်ရှိတဲ့သူတတ်တာအမြင်ရှိတဲ့သူစတဲ့ပုံကုမျိုးဖြစ်ပါတယ်အေဝံကတော့ဤသို့အနှွယ်ရှိတယ်ဆိုတာကတော့ကာဏယနောကာဏယနအနှွယ်ရှိတဲ့သူဝိစာယနောဝိစာယနအနှွယ်ရှိတဲ့သူစသည်ဖြင့်ကိုယ်အမျိုးအနှွယ်အလိုက်ပြညတ်ထားသောဩဟာရဖြင့်တတ်မှတ်ထားသောပုံကုမျိုးဖြစ်တယ်အဲ့ဒီလိုအမြင်နဲ့တော်လကောင်းအနှွယ်နဲ့တော်လကောင်းပညာထားတဲ့ပုဂ္ဂိုလ်ကဘာရဟာရော
วงกูสามตัดตัวข้าหน้าบ้าสูเรวงทุกกูยวดทารีตูดาพี่ป่าเรที่ข้าหน้าบ้าสูเรวงกูยวดเอข้าปริดันเดขณียีวะปริดันเดสานีเรเชิงการิสาบีข้าหน้าบ้าเรียงข้าหน้าวงดูจีกูโอเคไปดัวเป็นชีบีโรท่าตาบีวัดตานีเซเนตูปัลลงวิตติบีวัดตาวิตติบีวัดตานีอันเนนเซรูปัลลงวัดตาตัดดัมบีอันเนตยารูปัลลงยาวาสีวังอัตเตชินตมยากาลาปัลลงอิมังขันดาบารังอีขันดาวันตุจิโกนาเป็นดอยิชูบีบีดอสังยัตทายาเรบอเซนดอซาตงเซบีดอเลสังชาวยาเดมุดูตัมพัตตะเมนสาปิเทตุนุญญาณเดตุจิโตญาณจังเอยาโรมาเนเบบีโดเลเบทายเบบีโดตัวละกองเอเบบีโดตัวละกองปริหารโดวาสังยัตยาเรเอริลุสังยัตเบบีโดมาสุติขณีสุติขณามาสัตตโดวาส่งบีเรอขาจะปุณาปริตันเดขณีနောက်တစ်ပံပရိသန္တေယူတဲ့အခိုက်မှာအပရံခန္ဓာပါရံနောက်ထပ်တစ်ပံခန္ဓာဝံကိုအာတိယတိယူတတ်တယ်တတမထို့ကြောင့်ဘာရဟာရောတိဇာတော်ဝံကိုဆောင်တတ်တဲ့သူဆိုပြီးတော့ဖြစ်လာတာပါဒီဘဝမှာလည်းခန္ဓာ၅ပါးဆိုတဲ့ဒီဝံတုတ်ကြီးကိုကြေချိုးပေးလိုက်ဘောဇင်ကျွေးလိုက်နူးညံ့တဲ့အတွေ့အထိရှိတဲ့အိယာညောင်ဆောင်တို့မှာထိုင်ပေးလိုက်အိပ်ပေးလိုက်နဲ့စောင့်ရှောက်ရတာတည်တဲ့အထိစောင့်ရှောက်သွားတယ်တဏှာမပြတ်တဲ့အတွက်ကြောင့်နောက်တပံပရိသန္တေကိုရပြန်တော့လဲနောက်တပံဝန်ထုတ်ကိုထပ်ပြီးတော့ရွတ်ဆောင်နေရတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာဝန်ထုတ်ကိုဆောင်တဲ့သူဖြစ်တယ်နောက်တပံဘဝတွေကိုရစေ၍ဝန်တွေကိုထပ်ပြီးတော့ရစေတဲ့အကြောင်းကတော့တဏှာတရားဖြစ်တယ်လို့ဘုရားရှင်ဟောကြားတော်မူတဲ့အတိုင်းပဲနောက်ထပ်တစ်ပံဖြစ်စေတဲ့နန္ဒီရာဂဆိုတဲ့နှစ်သက်မှုတတ်မှတ်မှုဆိုတဲ့ဒီတရားတွေနဲ့အတူတကွဖြစ်ပြီးတော့သူကအာယုန်တွေကိုတတ်မှတ်တယ်တတရာပြီးနန္ဒီနေဆိုတဲ့အတိုင်းဥပပတ္တိဌာနေဝါဖြစ်တဲ့ဘုံဘဝတွေမှာတော့၎င်းရူပတိတုအာရမဏေတုဝါအစင်းအစာရှိတဲ့အာယုံထိုးနိုင်တော်လကောင်းတတ္ထထိုးထိုးဘုံဘဝထိုးထိုးအာယုံထိုး၌အဘိနန္ဒနာသီလာဝအလွန်နှစ်သက်တဲ့အလေးရှိပေတယ်တဏတရားသည်ဤကဲ့သို့နှစ်သက်တဲ့သဘောရှိတဲ့ရောက်တဲ့အရက်မှာနှစ်သက်တဲ့ရောက်တဲ့ဘုံဘဝမှာနှစ်သက်တဲ့ကြုံတဲ့တွေ့တဲ့အာယုံတွေမှာလည်းနှစ်သက်တဲ့အဲ့ဒီနှစ်သက်တဲ့တဏသုံးပါးမှာကာမတဏှာစတဲ့တဏှာတွေဟာဒီတရားတွေထဲမှာကာမဆိုတဲ့အတိုင်းပင်စကာမကုဏီကောကာမဂုဏ်အာယုံ၅ပါးနဲ့ဆက်ရှင်တဲ့ရာဂောတမမရာဂောကိုကာမတဏှာလို့ခေါ်ပါတယ်နောက်တစ်ပံဘဝတဏှာဆိုတာကရူပဘဝရာဂောဇာနနိကံတိရူပဘဝ၌ကဉ္ဉေမှုရာဂအရူပဘဝ၌ကဉ္ဉေမှုရာဂဆိုတဲ့ဇာမကဉ္ဉေနေတဲ့တတ္တဒါဒိဋ္ဌိတည်းဟူသောဘဝဒိဋ္ဌိနှင့်တကွဖြစ်သောရာဂတမမှုရာဂကိုဘဝတဏနာမဘဝတဏလို့ခေါ်တယ်ရူပဝဆရဇံအရူပဝဆရဇံတို့နဲ့ရှင်းနေ၍ဒုဇံတရားတို့ကိုတတ်မှတ်ပြီးတတဝမြဲတယ်ဆိုတဲ့ဘဝမြဲတယ်ဆိုတဲ့အယူနဲ့တကွဖြစ်နေသောတတ်မှတ်မှုမျိုးအဲ့ဒီတတ်မှတ်မှုမျိုးကိုဘဝတဏလို့ခေါ်ပါတယ်ဝိဘဝတဏကတော့ဥစ္စေတာဒိဋ္ဌိသဟကတောရာဂောဒီဘဝပြည့်ပြတ်တာပဲနောက်တဲ့ဘဝမရှိတော့ဘူးလို့ယူသောဥစ္စေတာဒိဋ္ဌိနဲ့တကွဖြစ်တဲ့တတ်မှတ်မှုရာဂပါပဲအဲ့ဒီဘဝပြည့်ချင်းကိုတတ်မှတ်မှုကိုပဲဝိဘဝတဏလို့ခေါ်ပါတယ်ဒီလိုနဲ့ဝံကိုဆောင်ကြောင်းတဏတရားကိုရှင်းပြပြတဲ့အခါမှာအဲ့ဒီဝံကိုဆောင်ကြောင်းတဏတရားချုပ်ငိမ့်တာကိုဝံကိုပြစ်ချတယ်လို့ဟောကြောင်း
ับบีโร่เสียงดีวันสุดเดบอมาเนื้อสวาบียาฮอดาอาทิตย์วิรากะนิโรโดตนาเดียอจุเอเมชกเจนในบ้านดูเลเบฮอจารอมูเรสากะตนาโกส่งเจนในบ้านดูเลฮอจารอมูเรปฏิเนตากะตนาโกตพันส่งเจนในบ้านดูเลฮอจารอมูเรอนาเลยะตนาเนี่ยกันยิมุมชีโดในบ้านดูเลฮอจารอมูเรดาริกะปริเยวิวสกาเรตาพีเวอริกาการวงกุบเจชาจาววงกุบเจชาเชนโซลาตนาเกณฑ์ด้วยในบัมยามาพิจิงกุโซโลราบาอริโลตนาเกณฑ์ยาในบัมกุตัวเรียกาตนาโกอจวนเมเปปเจไลเตตัมมะมุอจวนเมเกณฑ์ด้วยตนาดีอจวนเมชงยิงด้วยตนาโกอจวนเมส่งเปลี่ยนไลเตตนาโกอจวนเมตะพันส่งเปลี่ยนเตตนากะเนอจวนเมลุ่มหยอดเตนัตถิสิทธากามาลโยวาทิฏฐาลโยวาตินิพพานังเอตานินามานิลัพพตินิพพานติตนาโกส่งเปลี่ยนทาบิဖြစ်တဲ့အတွက်ကြောင့်ตนาဆိုတဲ့ကัญญิมုံမရှိတဲ့အခါအဲ့ဒီနိဗ္ဗာန်မှာကာမလယကာမဂုဏ်နဲ့ကัญญิခြင်းဒိဋ္ဌာလယဒိဋ္ဌိနဲ့ကံညစ်ခြင်းဆိုတဲ့အမည်မျိုးမရှိပေဘူးတဲ့နိဗ္ဗာန်သည်ကာမနဲ့လည်းကံညစ်မှုမရှိဒိဋ္ဌိနဲ့လည်းကံညစ်မှုမရှိတော့ဘူးဒီတဏှာတရားကိုအမည်အရင်ကနေနှုတ်တဲ့အခါတဏှာရဲ့အမည်အရင်ဆိုတာအဝိဇ္ဇာပါသစ္စာလေးပါးကိုမသိခြင်းအဝိဇ္ဇာဆိုတဲ့အမည်အရင်နဲ့တကွအဘုံရှာအမြင့်ကနေဆွဲနှုတ်တာကတော့အရဟတမက္ခေနအရဟတမဖြင့်အမြင့်ကနေစပြီးနှုတ်ပလိုက်တာလို့ခေါ်ပါတယ်အဲ့ဒီလိုအရဟတမနဲ့နှုတ်လိုက်တဲ့အတွက်ကြောင့်နိစ္စာတောပရိနိဗ္ဗူတောတနာဆိုတဲ့တမတ်မှုကင်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပါတယ်လို့ဘုရားရှင်ဟောကြားအထကထာမှာရှင်းပြတယ်အဲ့ဒီလိုခန္ဓာဝန်တုတ်ကြီးကိုထမ်းနေကြတဲ့တတဝါတွေအတွက်ဘုရားရှင်ကိုရောမြတ်ကရှင်းလင်းသွားစေဖို့အမှန်တော့ပုဂ္ဂိုလ်တတဝါစသည်ဖြင့်တွေ့တာနေသောဤကိုယ်ကောင်နဲ့သူတစ်ပါးတို့ဤခန္ဓာကိုယ်ကောင်တို့သည်ခန္ဓာ၅ပါးအစုဝန်တုတ်တွေသာဖြစ်ကြတယ်သူသူငါငါလို့သမုတ်ပြီးတော့ပြည့်ညံ့နေကြတဲ့ပုဂ္ဂိုလ်တွေဟာအမှန်တော့အဲ့ဒီဝန်ထုတ်တွေကိုဆောင်ရွက်နေကြသောထမ်းထားကြသောဝန်ဆောင်တဲ့သူတွေဖြစ်ကြတယ်။အဲ့ဒီဝန်တွေကိုရစေတဲ့အကြောင်းကတော့ကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာတိဟုသောကာမဂုဏ်၅ပါး၌တတ်မှတ်မှုဇံတွေရပြန်တော့တမာရီတွေရပြန်တော့လေအဲ့ဒီတမာရီတွေဇံတွေကိုတတ်မှတ်မှုနောက်တစ်ပံနောက်ဘဝကိုမလိုချင်တာနဲ့ပဲနောက်ထပ်ဘဝမရှိဘူးလို့ဒိဋ္ဌိအယူဖြင့်ယူနေတဲ့ဥစ္စေတာဒိဋ္ဌိနဲ့တပွားဖြစ်သောဒီဘဝပြီးနောက်ဘဝမရှိဘူးလို့အပြတ်ဆွဲလန်းနေတတ်တာမျိုးဝိဘဝတဏ္ဍာအဲ့ဒီတဏ္ဍာတွေကြောင့်ပဲသူတို့ရဲ့တဏ္ဍာတွေအကြောင်းအလျောက်ခန္ဓာဝင်တွေကိုရတာဒီတဏ္ဍာတွေကခန္ဓာဝင်ရဲ့အကြောင်းတရားပဲဒီခန္ဓာဝင်ကိုချချင်ရင်တော့ဒီကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာဆိုတဲ့တဏ္ဍာတို့ကိုအကျွင်းမဲ့ပြသက်ရမှာဖြစ်ပေတယ်တဏ္ဍာအကျွင်းမဲ့ပြည့်စည်သွားပါကနိဗ္ဗာန်ဆိုတဲ့အရာကိုမျက်မှောက်ပြုမှသာဖြစ်ပါပေတယ်လို့ဘုရားရှင်ဒီဗာရတုတ်တံမှာဟောကြားပါတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့ဒီလည်းပဲအေခန္ဓာဝန်တုတ်ကြီးကိုသမထဝိပဿနာတရားတို့ဖြင့်ပယ်ချနိုင်ကြကုန်၍တဏှာလည်းကင်းနိဗ္ဗာန်ကိုလည်းဉာဏ်ရှင်းရှင်းနဲ့မြင်နိုင်ကြ၍အေးချမ်းနိုင်ကြပါစေ။